2006တခုနှစ်မြန်မာနိုင်ငံတရားစီရင်ဆောင်စာမျက်နှာ350နှစ်မြမလေယာထွက်ကုန်ပစ္စည်းရောင်းဝယ်ရေး၎င်း၏ဥဆောင်ညွှန်ကြားရေးမူနှင့် Integrated Business Success Company Limited IBS ၎င်း၏အုပ်ချုပ်မှုဒါရိုက်တာဦးမြင့်စိုးဤစီရင်ဆောင် Audio Book ကိုအထက်တန်းရှိနေဦးအောင်ခိုင်ဦးအထက်တန်းရှိနေတော့ပြပြဖြူနေတရားလွတ်တော်ရှိနေဦးထိန်လင်းဦးရမီသားစုမှစီစဉ်ဆောင်ရွက်ပြီးဒေါ်သိပ်တီဝင်းမှဖတ်ကြားခြင်းဖြစ်ပါသည်တရားမအထူးအယူခံမှုတရားရုံးချုပ်ဒုတိယတရားသူကြီးချုပ်ဦးတန်းဦးတရားသူကြီးများဖြစ်ကြသောဦးမြင့်သိန်းနှင့်ဦးချစ်လွင်တို့ရှိတွင်မြမလေယာထက်ကုန်ပစ္စည်းရောင်းဝယ်ရေး၎င်း၏ဦးဆောင်ညွှန်ကြားရေးမှူးနှင့် Integrated Business Success Company Limited IBS၎င်း၏အုပ်ချုပ်မှုဒါရိုက်တာဦးမြင့်စိုးခုံတမာတီအဥပဒေပုံမှန်34အရာအမှုကိုစိုင်းငံ့ပေးရန်လျှောက်ထားခြင်းသည်ပနာမကန့်ကွက်လွာတင်မှုမဟုတ်ခြင်းထို့သောလျှောက်ထားရာတွင်ခြေလွာမတင်သွင်းမီသို့မဟုတ်အမှုတွင်အခြားဆောင်ရွက်မှုတစ်ခုခုမပြုလုပ်မီလျှောက်ထားရန်ဖြစ်ခြင်းတရားပြိုင်ကခြေလွာတင်သွင်းရန်အတွက်ရက်ချင်းပေးရန်လျှောက်ထားခြင်းသည်အခြားဆောင်ရွက်မှုတစ်ခုပြုလုပ်မှုဖြစ်ခြင်းခုံတမာတီအဥပဒေပုံမှန်39ပုံမှန်ခွဲ5အရာခုံတမာတိလူကြီးဖြင့်ဆုံးဖြတ်ရန်အတွက်အမှုအားဆိုင်းငံ့ထားသည့်အမိန့်သို့မဟုတ်ညှင်းပယ်သည့်အမိန့်ကိုအယူခံဝင်ရမည်ဖြစ်ခြင်းဆုံးဖြတ်ချက်တရားမကျင့်သောဥပဒေအမိန့်ရှိဤဥပဒေနှင့်တွင်တရားပြန်သည့်၎င်းထုချေလိုသောအချက်အားလုံးကိုခြေလွှာတွင်ထည့်သွင်းထုချေရမည်ဟုပြဋ္ဌာန်းထားသည်ပြည်သူတရားသူကြီးအဖွဲ့ညွှန်ကြားချက်အမှန်18တွင်ဒေသဆိုင်ရာတရားရုံးအစဉ်အဆက်တွင်တရားမမှုများစစ်ဆေးကြနာအဆုံးဖြတ်ပေးရနိုင်မကြံ့ကြစေဘဲဥပဒေနှင့်အညီမှန်မှန်နှင့်မြန်မြန်စစ်ဆေးဆုံးဖြတ်နိုင်စေခြင်းအလို့ငါတရားပြိုင်များသည့်ခြေလွှာမတင်သေးဘဲပနာမကန့်ကွက်လာများတင်သွင်းလာလျှင်တရားရုံးများကလက်ခံခြင်းမပြုရန်ညွှန်ကြားထားသည်ခုံတမာရီအဥပဒေပုံမှာ34တွင်ခုံတမာရီလူကြီးများဖြင့်ဖြည့်ရှင်းဆောင်ရွက်ရန်သဘောတူညီချက်ရှိလျှင်အမှုကိုဆိုင်းငံ့ပေးနိုင်ကြောင်းပြဋ္ဌာန်းထားသည်တို့ဖြစ်၍အယူခံတရားလိုကအမှုအားဆိုင်းငံ့ပေးရန်လျှောက်ထားခြင်းမှာဥပဒေ၏ခွင့်ပြုချက်အရာလျှောက်ထားခြင်းဖြစ်သဖြင့်ထိုကဲ့သို့လျှောက်ထားခြင်းသည်ပနာမကန့်ကွက်လာတင်သွင်းခြင်းဟုမဆိုနိုင်ပေထပ်မံဆုံးဖြတ်ချက်ခုံတမာရီအဥပဒေပုံမှာ34အရာခုံတမာရီလူကြီးများဖြင့်ဖြည့်ရှင်းဆောင်ရွက်နိုင်ရန်အတွက်တရားပြိုင်သည့်ခြေလွှာမတင်သွင်းမီသို့မဟုတ်အမှုတွင်အခြားဆောင်ရွက်မှုတစ်ခုခုမပြုလုပ်မီအမှုကိုဆိုင်းငံ့ပေးရန်လျှောက်ထားရင် at any time before filing a written statement or taking any other step in the proceeding ဖြစ်သည်ခုံတမာရီအဥပဒေပုံမှာ34ပါးပြဋ္ဌာန်းချက်အရာဆိုလျှင်အမှုတွင်ဆောင်ရွက်မှုတစ်ခုခုမပြုလုပ်ခဲ့ပါကခြေလွှာမတွင်သွင်းမိခြင်းအမှုကိုဆိုင်းငံ့ပေးရန်လျှောက်ထားနိုင်မည်ဖြစ်သည်အကယ်၍အမှုတွင်ဆောင်ရွက်မှုတစ်ခုခုပြုလုပ်ခဲ့ပါကရင်းဆောင်ရွက်မှုတစ်ခုခုမပြုလုပ်မိတွင်လျှောက်ထားရမည်ဖြစ်သည်မည်သည့်အခြေအနေတွင်ဆိုခြေလွှာမတွင်သွင်းမိလျှောက်ထားနိုင်သည်ဆိုပါကရင်းပြဋ္ဌာန်းချက်၌သို့မဟုတ်အမှုတွင်ဆောင်ရွက်မှုတစ်ခုခုမပြုလုပ်မိဟူသောစကားရက်ကိုထည့်သွင်းထားရန်အကြောင်းမရှိပေထပ်မံဆုံးဖြတ်ချက်တရားပြိုင်ကခြေလွှာတင်သွင်းရန်အတွက်ရက်ချင်းပေးရန်လျှောက်ထားခြင်းသည်အမှုတွင်ဆောင်ရွက်မှုတစ်ခုခုပြုလုပ်ခဲ့ခြင်းဖြစ်၍ခုံတမာတိအဥပဒေပုံမှာ34အရာအမှုအားဆိုင်းငံ့နိုင်ခွင့်မရှိပေထပ်မံဆုံးဖြတ်ချက်ခုံတမာတိအဥပဒေပုံမှာ39ပုံမှန်ခွဲ5တွင်ခုံတမာတိလူကြီးဖြစ်ဆုံးဖြတ်ရန်အတွက်အမှုအားဆိုင်းငံ့သည့်အမိန့်သို့မဟုတ်အမှုအားဆိုင်းငံ့ပေးရန်လျှောက်ထားခြင်းကိုညှင်းပယ်သည့်အမိန့်ကိုအယူခံဝင်ရမည်ဟုပြဋ္ဌာန်းထားသဖြင့်အယူခံတရားလိုကအယူခံဝင်ရောက်ရမည်အမှုကိုပြင်ဆင်မှုတင်သွင်းခဲ့ခြင်းမှာမှားယွင်းနေသည်အယူခံတရားလိုအတွက်ဦးမြင့်နိုင်ညွန်ကြားရေးမှူးရှေ့နေချုပ်ရုံအယူခံတရားပြိုင်အတွက်ဦးစိန်ဝင်တရားရုံးချုပ်ရှေ့နေရန်ကုန်တိုင်းတရားရုံးတောင်ပိုင်းခရိုင်1969ခုနှစ်တရားမကြီးမှုအမှန်152တွင်အယူခံတရားပြိုင် Integrated Business Success Company Limited IBS ကအယူခံတရားလိုမြမလေယာထွက်ကုန်ပစ္စည်းရောင်းဝယ်ရေးအပေါ်ငွေ994သိန်း5416ကျပ်50ပြားရလုံမှုဆွဲဆိုသည်
You can tell you got Kondamari Aubri Boma, Donsalia, Amua, Palat Bian, Domaho, Sangan Bian, Shoutaya, Dindia Yonga, Shaula, Palatza, Maitamati. Dindia Yon E, Amego, You can tell you got Diaon Toto, Tagua Guza Gokune, Diamma Binsemu Ama, Lea Guza Gogo, Dendrin Kedole, Diaon Toga, Diamma Binsemugo, Palatza, Maitamati.You can tell Benga, Zama Bemiago, dancing on Pulobi, Demo Dendi a car, Pimion, Sanya Bian down UK town. Bemiago, Nanganza Gomni Pieto, Agrocock International PD Limited, Singapore, Ma, where you ya, Sacha Chosubima, Galen LC, Pony Beach Machita Pier, Bemiago, Matin Bonan Dota, You can tell Benga, You can tell Lutan, Bemia Nangantado, Dembo Nayan Dra.但没有多面边边差开到嘞，也多面边还真没时间。有看这边个，格里啥就把时间前面一带，外面白天比白个，白面个边嘞超有款表演边差开到嘞。有看这路个，你拿真位，只等点古色个，不要时间当数开张。有看这路个，当数前面的时间前面没人有的片，有看这边个。西瓜一年孤单养我一文集产那都偏先被人点别开张。文集产那个又看第六盘嘛，张文喜不顾面呢，又看这边一股子来面把文刀拍过，拍西瓜，白面个杨茶叶，地茶心拍了皮，我面个苏亚盘的苦奶安南茶个，第二用一双偏张，西门看快眼张加开张。白面糊杨茶客呀，我帮。这炒冬芽那顶，是冬芽汤里呀，这是古菜芽这边。也是的片，又看这边个，又看这路都不一样。我这可能也是顶，是冬瓜苦嫩来吧个。再我芽古菜里顶，芽汤里呀，这是古菜芽这边，不是一样做。这个里他们不一样，所比说做的。You can tell you ga, you can tell bian yi a gu a ta piu to, sa e sa ran si yin a ma si yin tong ni li ru ya. You can tell you ni, you can tell bian no di, seal contract number 50 BMB 97 ni, seal contract number 21 DW 97 BB ru gu, cho su ke jang.沙丘面以一百十多年，哪怕一年半亩八八八个，这盘嘛，康德玛丽路子的屋子看他比，康德玛丽路子那屋八万块钱他的，可用以送片看一眼，滴滴喳喳凑数他张。多片月，格里沙丘巴的保证年前年年，康德玛丽路子面片先送片钱么比完，第二样多，第二岁数少他的片，阿母阿爸来别人，多么好三眼别人旁边少他开的。阳光站第二样个，这边面个车辆么对面，第二路呢，我们随手可以么修复，张边有了个，啊，车张面边有了个，不那么赶快了，等等先个，第二样面个来看前面表演，别都第二都只有拍个，人家车么是斜的，人家开边拍张。这边面的，刚路阿婆随手到我们八大爷，出去路到吃阿龙的，赶快路到吃阿龙路过去了人，一打出去也迷糊。这么正常，屋里没事，你屋里那边别太那张。
တို့ဖြစ်၍ခြေလွှာမတင်မီတင်သွင်းသည့်အယူခံတည်းလိုဤရှောက်လွှာကိုပါလက်ကြောင့်မိချမသည်တရားရုံးချုပ်ကခွန်သမားရိအဝရိပုံမှာ30လေးအရာအမှုအားဆိုင်းငံပေးရန်ရှောက်ထားခြင်းမှာပနာမကန့်ကွက်လာတင်သွင်းခြင်းမဟုတ်ကြောင်း ခွန်သမားရိအဝရိပုံမှာ30လေးနှင့်ညီညွတ်ရန်အတွက်တရားပြိုင်သည့်ခြေလွှာမတင်သွင်းမီဖြစ်စေအမှုတွင်အခြားဆောင်ရွက်မှုတစ်ခုခုမပြုလုပ်မီဖြစ်စေအမှုကိုဆိုင်းငံပေးရန်ရှောက်ထားရမည်ဖြစ်ကြောင်းတရားပြိုင်သည့်ခွန်သမားရိလူကြီးများဖြင့်ဖြည့်ရှင်းဆောင်ရွက်ရန်အတွက်လိုအပ်သည့်ကိစ္စရအားလုံးကိုပြုလုပ်ရန်အစဉ်သင့်ဖြစ်သည့်အပြင်ပြုလုပ်ရန်စာနာလည်းရှိရန်လိုအပ်ကြောင်းခြေလွှာတင်သွင်းရမည်
ချင်းသည်အမှုတွင်ဆောင်ရွက်မှုတစ်ခုပြုလုပ်ခဲ့ခြင်းပင်ဖြစ်ကြောင်းအမှုတွင်ဆောင်ရွက်မှုတစ်ခုကိုပြုလုပ်ပြီးဖြစ်၍ခုံသမားရီအုပ်ရီပုံမှန်34အရာအမှုအားဆိုင်းငံ့ပေးရန်လျှောက်ထားခွင့်မရှိကြောင်းလျှောက်လာတွင်နှစ်ဖက်အငင်းပွားမှုကိုခုံသမားရီလူကြီးများဖြင့်ဖြည့်ရှင်းဆောင်ရွက်ရန်မိခဲ့သူဆောင်ရွက်ချက်များကိုအစဉ်သင့်ပြုလုပ်ထားပြီးဖြစ်ကြောင်းတင်ပြထားခြင်းမရှိကြောင်းခုံသမားရီအုပ်ရီပုံမှန်34အရာအမှုအားဆိုင်းငံ့စေလိုရင်ခုံသမားရီလူကြီးများဖြင့်ဖြည့်ရှင်းဆောင်ရွက်ရန်အသင့်ရှိသည့်အပြင်ဆန္ဒလည်းရှိရန်လိုအပ်ကြောင်းခုံသမားရီလူကြီးများဖြင့်ဖြည့်ရှင်းရန်စီစဉ်ဆောင်ရွက်ထားခြင်းမရှိ၍ပုံမှန်34ပါးပြဋ္ဌာန်းချက်နှင့်ညီညွတ်သည်ဟုမဆိုနိုင်ကြောင်းခုံသမားရီအုပ်ရီပုံမှန်39ပုံမှန်ခွဲ5တွင်ခုံသမားရီလူကြီးဖြင့်အဆုံးဖြတ်ရန်အတွက်အမှုအားဆိုင်းငံ့သည့်အမိန့်သို့မဟုတ်အမှုအားဆိုင်းငံ့ပေးရန်လျှောက်ထားခြင်းကိုညှင်းပယ်သည့်အမိန့်များကိုအယူခံဝင်ရမည်ဟုပြဋ္ဌာန်းထားကြောင်းတို့ဖြစ်၍တိုင်းတရားရုံ၏အမိန့်ကိုမချေနိုင်၍တရားရုံချုပ်တို့ပြင်ဆင်မှုတင်သွင်းခြင်းသည်မှားယွင်းနေကြောင်းထို့ကြောင့်ရန်ကုန်တိုင်းတရားရုံ၏အမိန့်ကိုအတည်ပြုပြီးတရားမှပြင်ဆင်မှုကိုပါလဲကြောင်းသုံးသပ်ဆုံးဖြတ်ခဲ့သည်ရှင်းနေချုပ်ရုံကခုံသမားရီအုပ်ရီပုံမှန်34တွင်ဆိုင်းငံ့မိန့်ကိုခြေလွှာမတင်သွင်းမီဖြစ်စေအမှုတွင်အခြားဆောင်ရွက်မှုတစ်ခုခုမပြုလုပ်မီဖြစ်စေAt any time before filing a written statement or taking any other step in the proceeding, ရှောက်ထားနိုင်သည်ဟုပြဋ္ဌာန်းပါရှိကြောင်းမူလတရားရုံတွင်ယူခံကျေလိုကခြေလွှာမတင်မီတွင်ခုံသမားရီအဝရီပုံမှန်34နှင့်အညီဆိုင်းငံ့မိန့်ရှောက်ထားခဲ့ခြင်းဖြစ်ကြောင်းအတိအလင်းပေါ်ပေါက်နေပါလျက်တရားရုံကရင်းလျှောက်လွှာကိုပါလိုက်ခဲ့သည့်အမိန့်ကိုတရားရုံချုပ်ကဆက်လက်အတည်ပြုခဲ့ခြင်းမှာဥပဒေနှင့်ညီညွတ်ခြင်းမရှိဘဲမှားယွင်းကြောင်းအဓိကအငင်းပွားနေသည့်ပြဿနာမှာခြေလွှာတင်ရမည့်ရက်တွင်ခြေလွှာတင်သွင်းရန်အစဉ်သင့်မဖြစ်သေး၍ရချင်းပေးရန်တင်ပြတောင်းခံခဲ့ခြင်းသည်လျှောက်ထားသူအနေဖြင့်အမှုတွင်ဆောင်ရွက်မှုတစ်ခုခုပြုလုပ်ခဲ့ခြင်းဟုတ်မဟုတ်ဆိုသောအချက်ပင်ဖြစ်ကြောင်းယခုအမှုတွင်အယူခံကျေလိုသည့်မူလတရားရုံတွင်ခြေလွှာတင်ရန်အစဉ်သင့်မဖြစ်၍ရချင်းတောင်းခဲ့သည့်အချက်ကိုမငြင်းကြောင်းရချင်းတောင်းချင်သည်တာမန်ယုံချင်းတောင်းသည်ဖြစ်ရောဖြစ်စဉ်လော်ရိုးလုပ်စဉ်တစ်ခုသာလျှင်ဖြစ်ပြီးထိရောက်သောကြားနာမှုအမျိုးအစားစီရင်တွင်မပါရှိကြောင်းခြေလွှာတင်ရန်အစဉ်သင့်မဖြစ်၍ရချင်းတောင်းခံရာတွင်နောက်ရချင်း၌ခြေလွှာတင်ခြင်းတင်မည်သို့မဟုတ်အခြားဆောင်ရွက်မှုတစ်ခုခုကိုပြုလုပ်လျင်လည်းပြုမည်ဟုသောသဘောတရားကြောင်းယခုကဲ့သို့ခြေလွှာတင်ရန်ရချင်းတောင်းခံရုံများဖြင့်အမှုဤဆောင်ရွက်မှုတစ်ခုခုကိုပြုလုပ်ခြင်းဖြစ်သည်ဟုမယူဆနိုင်ကြောင်းယင်းသို့ရချင်းတောင်းခြင်းသည်အမှုတွင်ဆောင်ရွက်မှုတစ်ခုခုကိုပြုလုပ်ခဲ့ကြောင်းမကောက်ယူနိုင်သဖြင့်အယူခံတရလိုဤဆောင်ရွက်မှုသည်ခုံသမားရီအုပ်ရီပုံမှန်34နှင့်မညီညွတ်တော့ဟုဆိုနိုင်မည်မဟုတ်ကြောင်းခုံသမားရီအုပ်ရီပုံမှန်34၌ပါရှိသောသို့မဟုတ်or ဟူသောစကားလုံးအသုံးတို့အရာတစ်ခုသို့မဟုတ်တစ်ခုမပြုသေးမီဆောင်ရွက်နိုင်မည်ဟုအတိတ်ပဲကောက်ရရမည်ဖြစ်ကြောင်းသို့ဖြစ်ရာအမှုကိုပလက်ပေးရန်သို့မဟုတ်ဆိုင်းငံ့ပေးရန်လျှောက်ထားခွင့်သည်ခြေလွှာမတင်မီသို့မဟုတ်ဆောင်ရွက်မှုတစ်ခုခုမပြုမီဟုသောပြုလုပ်မှုနှစ်ရက်အနက်တစ်ခုခုမပြုလုပ်မီလျှောက်ထားခွင့်ရှိကြောင်းမူလတိုင်းတရားရုံးနှင့်တရားရုံးချုပ်တို့သည်အခြားဆောင်ရွက်မှုတစ်ခုခုပြုလုပ်ခဲ့ခြင်းကြောင့်ပုံမှန်34အရာမလျှောက်ထားနိုင်ဟုအဓိပ္ပာယ်ကောက်ယူသုံးသပ်ထားပြီး at any time before filing a written statement ထည့်သွင်းမစင်စားခဲ့ခြင်းမှာပြဋ္ဌာန်းထားသည့်ဥပဒေနှင့်မညီညွတ်ကြောင်းအနုညာတရားစီရင်ရေးအဝရီပုံမှန်34အရာ
မူလာတရားရုံးတွင်တရားမကြီးမှုဆွဲဆိုခြင်းကိုဆိုင်းငံ့ထားပြီးရန်တင်ပြလျှောက်ထားခြင်းတည်ပင်လင်ခေါင်းသမားရိလူကြီးဖြစ်ဆောင်ရွက်နိုင်ရန်ဆန္ဒရှိကြောင်းထုတ်ပေါ်ပြသခြင်းဖြစ်ကြောင်းရှင်းလင်းတင်ပြသည်။ အယူခံတရားပြန်ရှိနေကယခုအမှုတွင်အယူခံတရားလိုသည်မူလာရုံးတွင်ခြေတော်တင်သွင်းခြင်းမရှိကြောင်းတို့ရာတွင်အယူခံတရားလိုသည်အမှုတွင်အခြားဆောင်ရွက်မှုတစ်ခုကိုပြုလုပ်ခဲ့ခြင်း taking any other step in the proceeding ရှိမရှိတုံ့တရားမည်ဖြစ်ကြောင်းမူလာတရားရုံး၌25လ96နေ့တွင်တရားပြန်လာရောက်ရန်ချိန်ဆခဲ့ရာ KIO၏အရာရှိလာရောက်ပြီး တရားပြန်ရှိနေဖြင့်ဆောင်ရွက်ရန်ကိုယ်စားလှယ်စာတင်သွင်းခဲ့ကြောင်းထို့နောက်တရားပြန်ကခြေလွှာတင်ရန်300ချောင်းလာ96နေသို့ချိန်ဆရာထိုနေ့တွင်တရားပြန်၏ရှိနေခရိုင်ဥပဒေရရှိကခြေလွှာတင်ရန်အစဉ်အသင့်မဖြစ်သေးရေ၎င်းသက်ဆိုင်ရာဌာနများမှစာရွက်စာတမ်းများမရသေးရေ၎င်းခြေလွှာတင်ရန်အတွက်ရချင်းပေးပါရန်တင်ပြခဲ့သည့်ဖြင့်မူလာရုံးမှရချင်းပေးခဲ့ကြောင်း ရှောက်ထားသူကခြေလွှာတင်ရမည်နေတွင်ခြေလွှာတင်သွင်းရန်အဆင့်အသင့်မဖြစ်သေးရေရချင်းပေးရန်တင်ပြတောင်းခံခဲ့ခြင်းသည်အယူခံတရားလိုအနေနဲ့ဆောင်ရွက်မှုတစ်ခုကိုပြုလုပ်ခဲ့ခြင်း taking any other step in the proceeding ဖြစ်သည့်ဖြင့်ခုံသမားရိအောက်ရိပုံမှန်34အရာအမှုအားဆိုင်းငံ့ပေးရန်ရှောက်ထားပိုင်ခွင့်မရှိတော့ကြောင်းမှာဥပဒေအရထင်ရှားကြောင်း ယူခံတရားလိုအနေနဲ့နိုတစ်စာကိုကောင်းမွန်စွာလက်ခံရရှိ၍နှစ်လကျော်အချိန်ပေးခဲ့ပါလျက်အငင်းပွားမှုကိုခုံသမားရိလူကြီးများဖြစ်သာဖြေရှင်းကြရန်တရားရုံးသို့တရားစွဲဆိုခြင်းမပြုပါရန်ပြန်ကြားခဲ့ခြင်းအလင်းမရှိခဲ့ကြောင်းထို့ကဲ့သို့ဆန္ဒရှိပါသည်ဟုလည်းဖော်ပြခဲ့ခြင်းမရှိခဲ့ကြောင်းထို့သောစီစဉ်ဆောင်ရွက်ထားခြင်းမရှိဘဲဆိုင်းငံ့ပေးရန်သို့မဟုတ်ပတ်လည်ပေးရန်ရှောက်ထားခြင်းသည် ခုံသမားရိအဝရပုံမှာ34ပါးပြဋ္ဌာန်းချက်များနှင့်ညီညွတ်ခြင်းမရှိသည့်ဖြစ်တရားရုံးချုပ်၏အမိန့်သည်ဥပဒေအရမှားယွင်းခြင်းမရှိကြောင်းရှောက်လဲတင်ပြသည်။တရားမကျင့်သောဥပဒေအမိန့်ရှိအနည်းဥပဒေနှစ်တွင်တရားပြိုင်သည်၎င်းထုချေလိုသောအချက်အလုံးကိုခြေလွှာတွင်ထည့်သွင်းထုချေရမည်ဟုပြဋ္ဌာန်းထားသည်။ပြည်သူတရားသူကြီးအဖွဲ့ညွှန်ကြားချက်အမှတ် 18တွင် ဒေသဆိုင်ရာတရားရုံးအစဉ်အဆက်တွင်တရားမမှုများစစ်ဆေးကြားနာအဆုံးဖြတ်ပေးရ၌မကြမ်းကြာစေဘဲဥပဒေနှင့်အညီမှန်မှန်နှင့်မြန်မြန်စစ်ဆေးဆုံးဖြတ်နိုင်စေခြင်းအလို့ငါတရားပြန်များသည်ခြေလွှာမတင်သေးဘဲပနာမကန့်ကွက်လာများတင်သွင်းလာလျှင်တရားရုံးများကလက်ခံခြင်းမပြုရန်ညွှန်ကြားထားသည်ခုံသမားရိအဝရပုံမှာ34တွင်ခုံသမားရိလူကြီးများဖြင့်ဖြေရှင်းဆောင်ရွက်ရန်သဘောတူညီချက်ရှိလျှင်အမှုကိုဆိုင်းငံ့ပေး
ဥပဒေဤခွင့်ပြုချက်အရရှောက်ထားခြင်းဖြစ်သဖြင့်ထိုကဲ့သို့ရှောက်ထားခြင်းသည်အနာမကန့်ကွက်လွာတင်သွင်းခြင်းဟုမဆိုနိုင်ပေ။ခုံသမารီအဝရေပုံမှာ34အရာခုံသမารီလူကြီးများဖြင့်ဖြည့်ရှင်ဆောင်ရွက်ရန်အတွက်တရားပြိုင်သည်ခြေလွာမတင်သွင်းမီသို့မဟုတ်အမှုတွင်အခြားဆောင်ရွက်မှုတစ်ခုခုမပြုလုပ်မီအမှုကိုဆိုင်းငံ့ပေးရန်ရှောက်ထားရမှု At any time before filing a written statement or taking any other step in the proceeding, ဖြစ်သည်။ခုံတမာရီအဝရေပုံမှာ34ပါပြဋ္ဌာန်းချက်အရာဆိုရင်အမှုတွင်ဆောင်ရွက်မှုတစ်ခုခုမပြုလုပ်ခဲ့ပါကခြေတော်မတင်သွင်းမီတွင်အမှုကိုဆိုင်းငံ့ပေးရန်ရှောက်ထားနိုင်မည်ဖြစ်သည်။အကယ်၍အမှုတွင်ဆောင်ရွက်မှုတစ်ခုခုပြုလုပ်ခဲ့ပါကရင်းဆောင်ရွက်မှုတစ်ခုခုမပြုလုပ်မီတွင်ရှောက်ထားရမည်ဖြစ်သည်။မည်သည့်အခြေအနေတွင်မဆုံးခြေလွှာမတင်သွင်းမီရှောက်ထားနိုင်သည့်ဆိုပါကရင်းပြဋ္ဌာန်းချက်၌သို့မဟုတ်အမှုတွင်ဆောင်ရွက်မှုတစ်ခုခုမပြုလုပ်မီဟူသောစကားရပ်ကိုထည့်သွင်းထားရန်အကြောင်းမရှိပေ။ထို့ဖြစ်၍ယူခံတည်းလိုသည်အမှုတွင်အခြားဆောင်ရွက်မှုတစ်ခုခုပြုလုပ်ခဲ့ခြင်း Taking any other step in the proceeding ရှိမရှိကိုသုံးသပ်ရပေမည်။မူလတရားရုံးက20ရက်5လ69နေ့တွင်ယူခံတည်းလိုကိုတရားရုံးသို့လာရောက်ရန်ချိန်ဆိုခဲ့ရာ KI ဥပဒေအရရှိလာရောက်ပြီးအယူခံတရားလိုဤရှင်းနေအဖြစ်ဆောင်ရွက်ရန်ကိုယ်စားလှယ်စာတင်သွင်းသည်ထို့နောက်အယူခံတရားလိုကခြေလွှာတင်ရန်3ရက်6လ69နေ့ကိုချိန်ဆိုခဲ့သည်ထို့နေ့တွင်အယူခံတရားလိုရှင်းနေ KI ဥပဒေအရရှိကခြေလွှာတင်ရန်အဆင်သင့်မဖြစ်သေး၍၎င်းသက်ဆိုင်ရာဌာနများမှစာရွက်စာတမ်းမရသေး၍၎င်းခြေလွှာတင်ရန်အတွက်ရချင်းပင်ရန်တင်ပြခဲ့သည့်ဖြစ်တရားရုံးကထပ်မံခွင့်ပြုခဲ့သည်ယခုအမှုဖြစ်ရက်နှင့် The Unions of Myanmar vs. P. James အမှုတစ်ဖြစ်ရက်တို့မှာတွင်ညီနေသည်ကိုတွေ့ရသည်
အမှုတွင်ယူကန်တီပြိုင်ပီဂျင်းစ်ကယူကန်တီလိုမြန်မာနိုင်ငံဆိုးရအပေါ်ပြည်ညင်ဖောက်ဖျက်၍ရော့ကျင်းငွေ9,989ကျပ်ရလိုကြောင်းမန္တလေးမြို့ရာဖတ်ခရိုင်တရမတရားသူကြီးထံတရားဆွဲဆိုသည်တရားရုံးကရက်ချင်းနှစ်ချိန်ပေးပြီးနောက်ယူကန်တီလိုကကုန်သမားရေးအဝရေပုံမှာ34အရာရှောက်လာကို25ရက်8လ55နေ့တွင်တင်သွင်းသည်ရာဘခိုင်တရားမတရားသူကြီးကရှောက်လာကိုပါလိုက်သည်ဖြင့်အယူခံတရားလိုကတရားလွတ်တော်သို့အယူခံဝင်ရောက်ခဲ့သည်ထိုအမှု၌29ရက်6လ55နေ့တွင်အယူခံတရားလိုကိုစားအစိုးရရှင်တွေကတရားရုံးသို့လာရောက်ပြီးရှင်းနေချုပ်ယုံ၏ညွှန်ကြားချက်ကိုစောင့်မျှော်နေသည်ဖြင့်ခြေလှတင်သွင်းရန်အတွက်အချိန်ပေးပါရန်တင်ပြသည်ထို့နောက်29ရက်9လ55နေ့တွင်အစိုးရရှင်တွေကရှင်းနေချုပ်ထံမှပေးပို့သောကြီးနန်းစာကိုတင်ပြပြီးခြေလှတင်ရန်အတွက်အထက်မှန်အချိန်ပေးရန်တင်ပြသည်ထို့အမှုတွင်တရားလွတ်တော်က That the applications for adjournment to file the written statement was taken a step in the proceeding and by implications amounted to a submission to court jurisdictions and that therefore the applications for state of proceedings under Section 34 of the arbitrations act could not be entertained ဟုစင်ထုံးပါထားသည်အဆိုပါစင်ထုံးကိုဦးမူရာတယ်ဂျာဘာနှင့်ဦးအေစီဇန်အမှုနှင့်တွင်ဆက်လက်ဒီဗျူခဲ့သည်တရားပြိုင်ကအခြေတော်တင်သွင်းရန်အတွက်ရချင်းပေးရန်ရှောက်ထားခြင်းသည်အမှုတွင်ဆောင်ရွက်မှုတစ်ခုခုပြုလုပ်ခဲ့ခြင်းဖြစ်၍ခုံသမားရိအဝရေပုံမှာ34အရာအမှုအားဆိုင်းငံ့နိုင်ခွင့်မရှိပေ။ဤမှုတွင်ယူကန်တရားလိုကရန်ကုန်တိုင်းတရားရုံ၌3ရက်6လ69နေ့တွင်ခြေတော်တင်ရန်အစဉ်သင့်မဖြစ်၍ထပ်မံရချိန်ပေးရန်တောင်းခံခဲ့ခြင်းမှာအမှုတွင်ဆောင်ရွက်မှုတစ်ခုခုပြုလုပ်ခဲ့ခြင်း taking a step in the proceeding ဖြင့်ဖြစ်သည်ဟုကြောက်ယူရမည်ဖြစ်သည်အယူခံတယ်လို့ကကုန်သမားရိအဝရေပုံမှာ34အရာအမှုအားပလက်ပီးရန်သို့မဟုတ်ဆိုင်းငံပီးရန်လျှောက်လာနေအတူနှစ်ဖက်အငင်းပွားမှုကိုကုန်သမားရိလူကြီးများဖြင့်ဖြည့်ရှင်းဆောင်ရွက်ရန်အတွက်မိခဲ့သို့အစဉ်သင့်ပြုလုပ်ထားကြောင်းတင်ပြထားခြင်းမရှိပေ။ပုံမှန်34အရာအမှုအားဆိုင်းငံပေးစေလို့လျှင်ကုန်သမားရိလူကြီးများဖြင့်ဖြည့်ရှင်းဆောင်ရွက်ရန်အတွက်လိုအပ်သည့်ကိစ္စများကိုဆောင်ရွက်ရန်အသင့်ရှိသည့်အပြင်ဆန္ဒလည်းရှိကြောင်းready and willing to do all things necessary to the proper conduct of the arbitration တင်ပြရန်လိုအပ်သည်အယူခံတည်းလိုသည်ခုံသမားရိလူကြီးများဖြင့်ဖြည့်ရှင်းဆောင်ရွက်ရန်အတွက်လိုအပ်သည့်ကိစ္စရပ်များကိုဆောင်ရွက်ရန်အသင့်ရှိသည့်အပြင်ဆန္ဒလည်းရှိကြောင်းမတင်ပြနိုင်သည့်ဖြင့်အမှုအားခုံသမားရိအဝရေပုံမှာ34အရာဆိုင်းငံ့ပေးရန်မတင်ပေယူခန်တရလူကအမှုအားပလက်ပေးရန်သို့မဟုတ်ဆိုင်းငံ့ပေးရန်လျှောက်လာအားပလက်ကြောင်းရန်ကုန်တိုင်းတရားရုံတောင်ပိုင်းခရိုင်အမေကိုယူခန်တရလူကမကျေနပ်၍တရားရုံချုပ်သို့တရားမပြင်ဆင်မှုကိုတင်သွင်းခဲ့သည်ခုံသမားရိအဝရေပုံမှာ39ပုံမှန်ခွဲ9တွင်ခုံသမားရိလူကြီးဖြင့်ဆုံးဖြတ်ရန်အကြံအမှုအားဆိုင်းငံ့သည့်အမေသို့မဟုတ်အမှုအားဆိုင်းငံ့ပေးရန်လျှောက်ထားခြင်းကိုငင်းပယ်သည့်အမေကိုယူခန်ဝင်ရမည်ဟုပြဋ္ဌာန်းထားသည့်ဖြင့်အယူခံတရားလိုကအယူခံဝင်ရောက်ရမည့်အမှုကိုပြင်ဆင်မှုတင်သွင်းခဲ့ခြင်းမှာမာရွေးနေသည်။သို့ဖြစ်၍အထူးအယူခံခုံရုံးကကြားနာလျက်ရှိသောပြဿနာကိုအောက်ပါအတိုင်းဖြေဆိုလိုက်သည်။ဇေယမကြီးမူတွင်ခြေလှတင်ရန်သတ်မှတ်ထားရ၌တရားပြန်ခြေလှမတင်ပဲရချင်းပင်ရန်တင်ပြတောင်းခံခဲ့ခြင်းကြောင့်အမှုကိုဆိုင်းငံ့ပေးပါရန်ခုံသမားရိအဝရပုံမှာ34အရာရှောက်ထားခြင်းကိုခွဲမပြုခဲ့ခြင်းမှာမှန်ကန်မှုရှိသည်။ထို့ကြောင့် EDM အထူးယူခံမှုကိုတရားရုံအစဉ်စဉ်စဉ်နဲ့တကွာပါလာလိုက်သည်ရှင်းနေခါကြက်3000တတ်မှတ်သည်